ဗန်ကောက်မြို့ရှိဆေးသည်များပူအိုက်တဲ့မုတ်တုံရာဒီမှာအင်ဂျီချိုင်းကြားချွေးဆိုနေရင်းကကိုဗစ် -19 ကူးစက်မှုမတိမတာလက္ခဏာများပါဝင်နိုင်ခြင်းများကြောင့်ထိုင်းပြည်တွင်းသိပ္ပံပညာရှင်များကပြောကြားထားပါတယ်။ထိုင်းဆေးသိပ္ပံသုတေသီများကချွေးကိုအခြေခံတဲ့ဗိုင်းရပ်စ်ပိုးဖမ်းဆက်တစ်မျိုးကိုတီထွင်နေကြပြီးယခုသတင်းပတ်မှာဗန်ကောက်အစားအသောက်ဈေးနှုန်းတစ်ခုရှိလမ်းပေါ်မှာဆန်းသက်ခဲ့ကြတာဖြစ်ပါတယ်။နမူနာကိုစစ်ကြည့်တော့ကိုဗစ် -19 ကူးစက်ခံရသူတွေမှာမတူညီတဲ့ဓာတ်ပစ္စည်းတွေတွေ့ရပါတယ်လို့ဗန်ကောက်ချူလာလောင်ကွန်းတက္ကသိုလ်မှချာဒီကော်စင်ကပြောပါတယ်။အဆိုပါစမ်းသပ်ချက်မှာကိုဗစ် -19 လူနာများရဲ့အချွေးထဲမှာဘက်တီးရီးယားကြောင့်ထွက်ပေါ်လာတဲ့အနံ့တွေကိုရှာဖွေထောက်လှမ်းဖို့တီထွင်ထားတဲ့ဆက်ကိုအသုံးပြုခဲ့ကြောင်း၎င်းကဆက်လက်ပြောကြားပါတယ်။စမ်းသပ်မှုဟာ95ရာခိုင်နှုန်းတိကျကြောင်းချာဒီကော်စင်ကပြောကြားခဲ့ပြီးတခွဲကမှကုန်ကျစရိတ်များပြားလာတဲ့ဆက်စမ်းသပ်မှုနေရာကိုအစားထိုးနိုင်မဲ့ကုန်ကျစရိတ်နည်းနည်းနဲ့ရွေးချယ်မှုတစ်ခုဖြစ်လာနိုင်ွယ်ရှိတယ်လို့မျှော်မှန်းထားပါတယ်။ဒါပေမဲ့အဆိုပါကရိယာဟာတီထွင်နေစေအဆင့်သာရှိပြီး၎င်းရဲ့နောက်ွယ်မှာသူတေသနာပြုချက်ကိုထုတ်ပြန်ခြင်းသို့မဟုတ်ပြန်လည်သုံးသပ်ခြင်းမရှိသေးပါဘူး။ပဝင်းစင်မှာအစိတ်တောက်ဖြစ်စေတဲ့ဓာတုပစ္စည်းများကိုထောက်လှမ်းနိုင်ရန်ကရိယာတစ်ခုဖြင့်ထိုင်းသိပ္ပံပညာရှင်များကအာရုံစိုက်ထားကြပါတယ်။၎င်းနမူနာကိုခရမ်းလွန်ရောင်ကြီးဖြင့်ပိုးသက်ထားတဲ့ဖန်ပလင်းထဲသို့မထည့်မီစမ်းသပ်မဲ့ခွန်းစနမူနာကိုလူဦးချိန်ချအောင်မှ15မိနစ်ထားရပါတယ်။ပညာရှင်တချို့ကတော့ပိုက်နဲ့ချွေးကိုစုပ်ယူပြီးလိုချင်တဲ့ပမာဏကိုတက်ခွဲကြည့်ဖို့တိုက်တွန်းကြတယ်လို့ချာတင်ကော်စင်ကပြောပါတယ်။15မိနစ်ကြာယူထားတဲ့နမူနာမှထွက်ရှိလာတဲ့ရာလတ်တွေကိုစက္ကန့်30အတွင်းဆက်ကပြသပေးပါတယ်။ချွေးနဲ့စမ်းသပ်ခြင်းဟာနှကောင်းပေါက်ဆွဲယူခြင်းထက်ပိုမိုသဘောကျကြောင်းဘန်ကောက်ရှိဈေးသည်များကအားပါတရတုံ့ပြန်ကြပါတယ်။ချွေးနဲ့စမ်းသပ်ရင်အဖြစ်တစ်ခုသိလိုက်ရလို့ကျွန်တော်အလုံးလုံးရတာပိုအဆင်ပြေသွားတယ်လို့အသက်43နှစ်အရွယ်ရှိဖယဲဒီရောင်းသူတဦးက AFP သတင်းဌာနသို့ပြောကြားခဲ့ပါတယ်။PCR နဲ့စမ်းတော့ကကျွန်တော်မှစမ်းသက်စင်တာတဲ့အကြိုက်ထိုင်ပြီးအဖြစ်ဆောင်းလိုက်ရတယ်။ဒါကျွန်တော်အတွက်တသက်အချိန်ဖြုံးလိုက်ရတာပဲလို့၎င်းကဆက်ပြောပါတယ်။ COVID-19 တက်တရလှိုင်းတန်းအပြင်းထန်ခံစားနေရတဲ့ထိုင်းနိုင်ငံမှာစက်တင်ဘာလ9ရက်နေ့ကကူးစက်ဖြစ်ပွားသူအသေး16,000ရှိခဲ့ပြီးကာယရောဂါစတင်ချိန်မှယခုချိန်ထိဖြစ်ပွားသူစုစုပေါင်း3,400ရှိသွားပြီဖြစ်ပါတယ်။